ရှောင်းနိုင်ဒေသကြီးမယံကုန်းမြို့နယ်အမှတ်10ရပ်ကွက်ဝီဇင်နာလမ်းမှာရှိတဲ့ပြန်ကြားရေးဝန်ကြီးဌာနပိုင်မြမအတန်နဲ့ရုံမြင့်တန်ကြားရေကူးအတန်လွှင့်ဆက်ရုံဝင်အတွင်မိဘအနေနဲ့ကြိုတင်ကာကွယ်ရေးအတွက်မိကျိုရှုစနစ်ကိုမတ်လ ဒီကနေ့မတ်လ20ရက်နေ့မနက်9နာရီခွဲအချိန်လောက်ကစတင်ပြီးမြက်ပင်တွေကိုမြန်မာနိုင်ငံမိသက်တပ်ဖွဲ့မှဦးဆောင်ပြီးမိကျိုရှုစနစ်ကိုဆောင်ရွက်နေတာဖြစ်ကမတ်လ3ရက်နေ့အထိနေ့ရက်ကြာဆောင်ရွက်သွားမယ်လို့သိရပါတယ်။ရေကူးအတန်လွှင့်ဆက်ရုံဝင်အတွင်ဟာမြေအေကတရားကျော်ကျေဝန်ပြီးမြက်ပင်ကိုင်းပင်တွေထူထပ်စွာပေါက်ရွက်လျက်ရှိကသဘာဝဘေးကြောင့်၎င်းလူပြောကကြောင့်၎င်းမိလောင်မှုဖြစ်
ကဘေးအန္တရာယ်မဖြစ်နိုင်စေဖို့အပိုင်းလိုက်မိရှူတာမိရှုမဲ့ပဝင်းကျင်မှာလုံလောက်တဲ့မိသက်ရှင်တွေဆက်အင်အားလူအင်အားတို့နဲ့ကြိုတင်ဖြန့်ခွဲနေရယူကဆောင်ရွက်တဲ့စနစ်ဖြစ်တယ်လို့သိရပါတယ်မိသက်တပ်ဖွဲ့ဝင်တွေကဥဆောင်ကမိချိုရှိုးစနစ်ကိုဆောင်ရွက်ခဲ့တာဖြစ်ပြီးရဲတပ်ဖွဲ့ဝင်တွေကြက်ချီနီအဖွဲ့ဝင်တွေကလည်းပူးပေါင်းပါဝင်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အခုလိုမိချိုရှိုးစနစ်ကိုဆောင်ရွက်နေချိန်ပြည်သူတွေအနေနဲ့ထိတ်လန့်မှုမရှိစေရအတွက်မြန်မာနိုင်ငံမိသက်ဦးစီးဌာနရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်ကြိုတင်အသိပေးမှုပြုလုပ်ခဲ့ပါတယ်။